ကဲဒီနေ့ကျွန်တော်ကိုမျိုးကြီးရဲ့ပြာရောင်ချင်းည live ရန်ကုန်ဘာရှင်းမှာပါလဲဆိုလိုလေးကိုကျွန်တော်တို့ရေးလုပ်ပေးမယ်ပေါ့နော်ဆိုတော့သူ key ကတော့ဒီ live ရန်ကုန်မှာတော့ key A ပေါ့သူ original ထဲမှာတော့ G ပေါ့နော်ကျွန်တော်တို့ခု A ဆိုတော့ A ထဲကနေပဲတီးမှာပေါ့နော်သူရဲ့သုံးထားတဲ့ position ကတော့ရှင်းရှင်းလေးပဲကျွန်တော်တို့ F sharp minor band ထဲမှာပဲတီးတယ် A major scale ပေါ့နော်အဲ့ထဲမှာပဲတီးတာပေါ့ရင်းဒီမှာရှိမယ်ဒါလေးရှိမယ်ပေါ့နော်ဆိုတော့ကျွန်တော်ပထမတစ်ပိုင်းလေးစပြီးတီးကြည့်ရအောင်ပထမတစ်ပိုင်းကဘယ်လိုတီးလဲဆိုလို့ရှိရင်ဒီနံပါတ်1ကျိုးရဲ့4ကွက်ကနေပြီးတော့မှ1ကျိုးရဲ့5ကွက်ကို ornament နဲ့ slide ဆိုလိုက်မယ်နော်ဒီလိုလေးပေါ့ပြီးတာနဲ့နံပါတ်2ကျိုးမှာ5ကွက်ကနေဒီ9ကွက်ကို ornament hand mount တော့မယ်ပြီးရင်5ကွက်2ကျိုးပြန်တီးမယ်အဲ့တော့ဒီလိုလေးရမယ်ပေါ့နော်ပြီးတော့နောက်တစ်ခုကဘာလဲဆိုလို့ရှိရင်နံပါတ်4ကျိုးရဲ့2ကွက်ပြီး4ကျိုးရဲ့2ကွက်ကနေမှ4ကျိုးရဲ့4ကွက်ကိုဟမ်းမအောင်ပေါက်မယ်အဲ့ဒါပြောလို့ရှိရင်နံပါတ်3ကျိုးရဲ့2ကွက်ကိုတီးမယ်ပြီးရင်ဒီနံပါတ်2ကျိုးရဲ့2ကွက်ကိုပြန်တီးမယ်ဒီကတော့ A ထဲမှာပဲတီးရတာပေါ့နော်တော်လေးပေါ့နေတီးမယ်ဆိုရင်ဒီလိုလေးရမယ်ပေါ့နော်အဲ့အစပြန်တီးမယ်ဆိုလို့ရှိရင်1 2 3 4 2 3ဟုတ်ပြီနော်ဒီရအောင်ပေါ့နော်နောက်တစ်ခုကဗာလဲဆိုလို့ရှိရင်ဒီတိပြသွားရေးဆိုလို့ရှိရင်ကျွန်တော်တို့ကနံပါတ်3ကျိုးရဲ့4ကွက်3ကျိုးရဲ့2ကွက်အဲ့လိုဒီမှာပေါ့နော်အဲ့တော့ပြီးရင်3ကျိုးရဲ့1ကွက်3ကျိုးရဲ့2ကွက်ပြီးရင်တော့အတန်းတော့ဒီတန်းပေါ့နော်4ကျိုးရဲ့4ကွက်တန်းပါဒါပေမဲ့တော့အဲ့မှာမတီးဘူးကျွန်တော်တို့က audit ဖြစ်တဲ့အောက်တစ်ခုမှာတော့တီးရပါတော့1ကျိုးရဲ့2ကွက်အဲ့တော့ sorry အဲ့လိုပါနော်အဲ့တော့အစပြတီးမယ်ဆိုရင်ဟုတ်ပြီနော်အထီးရပြီနော်နောက်ခုတော့မယ်နောက်ခုက3ကျိုးရဲ့2ကွက်3ကျိုးရဲ့1ကွက်ပြီးရင်4ကျိုးရဲ့2ကွက်ပြီးရင်4ကျိုးရဲ့4ကွက်ကို2ကွက်ကနေ slide ဆွဲမယ်အဲ့တော့ဒီထိရမယ်ပေါ့နော်ပြီးရင်နံပါတ်3ကျိုးရဲ့2ကွက်3ကျိုးရဲ့2ကွက်ကိုပြန်တီးမယ်ဟုတ်ပြီနော်3ကျိုးရဲ့2ကွက်ပြန်တီးမယ်ပြီးရင်3ကျိုးရဲ့4ကွက်ကိုတီးမယ်ပြီးရင်4ကွက်ကနေပြီးတော့မှ3ကျိုးရဲ့6ကွက်ကို slide ဆွဲမယ်ပြီးရင်3ကျိုးရဲ့4ကွက်ကိုပြန်တီးမယ်အဲ့တော့အဲ့ဒီရမယ်ပေါ့နော်အစနေတီးမယ်ဆိုရင်ကဲနောက်ဆုံးလေးရောက်ပြီအဲ့ဒါကနံပါတ်3ကျိုးရဲ့9ကွက်ကsorry နံပါတ်3ကျိုးရဲ့6ကွက်ကနေ3ကျိုးရဲ့17ကွက်ကို slide ဆွဲမယ်ပြီးရင်2ကျိုးရဲ့10ကွက်ပြီးရင်1ကျိုးရဲ့9ကွက်ပြီးရင်နံပါတ်2ကျိုးရဲ့12ကွက်ကိုဟို band နေ release လေးမြန်လေးပေါ့နော်အဲ့လိုလေးပေါ့နော်အဲ့တော့ဒါပြီးရနဲ့နံပါတ်2ကျိုးရဲ့10ခုတစ်ခါတီးပေါ့နော်ပြီးရင်2ကျိုးရဲ့12ကွက်ပြီးရင်3ကျိုးရဲ့9ကွက်အဲ့တော့
အစကနေကျွန်တော်ဖြည်းဖြည်းလေးတီးမယ်ဆိုရင်1 2 3 and 4 and 2 3 2 3 4 1ပုံမှန်တိုင်းတီးမယ်ဆိုရင်1 2 3 4ဒီလိုလေးရမယ်ပေါ့နော်ဆိုတော့ဒီဆိုလိုလေးကို TV ပြင်ဆင်ကြပါစီခင်ဗျာ